တာအူမူလာတာတောတာလူတော်တာမူတာခုပူတော့ဖွေဘွားဒုနာတာပုတေဓမ္လိုဤမူလာတာအူမူလာတာတောတာလူတော်တာမူတာခုပူပကနာဟုပါနေမေဝတာ A way of living in solidarity with the poor စိယန်သူစိယန်သားများနေဒလုံးတော်တဲ့အတူတူနေထိုင်ခြင်းကလလဲပါအူမူအခုအဖို့လိုတာတပူခေါ်တော့ပွားဖို့ဖို့ရဖို့တပါအခွေနေလောဒေါ်ဖွေပဒုကနာတာဖို့တေတော်လဲတောက်အူမူလောတောက်အူမူလောပတယိုယိုလွဲ့လွဲ့ဖို့နေမွေးတာဒီကလတ်ဘိုလဲပအူမူပအူမူလောတာတပူခေါ်လဲပွားဖို့ဖို့ရဖို့နေလောကျွန်တော်တို့ဘဝတက်တာမှာယိုယိုလေးပဲနေတိုင်းခြင်းဟာစိယန်သူစိယန်သားများနဲ့အတူကျွန်တော်တို့ဟာအတူတူရှင်သန်နေတိုင်းခြင်းပဲဖြစ်တယ်ဒါလည်းပူမူလို့သားယိုယိုတော်တော်လို့ဘုန်းနေမိဝဒါကလတ်ဘုတ်လည်းပူမူလို့သားတပူခေါ်တော်တပူခေါ်လဲပွားဖို့ဖူးရဖူးနေလောပစ္စည်းဥစ္စာမပြည့်မစုံစင်းရဲနေရခြင်းနဲ့ယိုယိုလေးနေထိုင်ခြင်းဒီနှစ်ခုဟာစီးပွားရေးအခြေအနေနဲ့သာသက်ဆိုင်တဲ့အရာတစ်ခုပဲဖြစ်ပါတယ်တောက်ဦးမူလို့သားယိုယိုတော်တော်ဖူးတော့တောက်ဦးမူလဲတောက်ဦးတရေတလက်တပွဲအဖို့ရဒါခီမီနေမိဘခါဒတလေတာကူလေမာကာအတာဆွဲကတာအကတော်ဘူးနီနော်ဒိုးပွေတေယိုတာဖောတရနေမီလေပတမူလာတာဘူးတူခောပါဝဒန်နော်ဘကညောတကမှာတဲတော်ဝဒတာဖောတရတာဖောတနာနေပါပါစာတလေတာဝမူယူယူလွဲ့လွဲ့ဖူးနေမီလေပတကေဘဝမီပတလေပခုထဲတာအခွဲအရာကြီးနီနော်ဒိုးပွေတေယိုเยโดซิบาปาพลาโทนีดูคริสตีนาอะเรนเนาะคริสตีนาเนี่ยมีเลปาตาซามูโพดกาดูโทวะดาเลฮีโคโพดดูเลอะเออะเอตาบาอูมูเลตาอูมูโยโยตอตอโพนี่เนาะคริสตีนาดุมิตาซูฮาซีเอ็นดูเวเปียๆซีเอ็นดาดิเวเปียๆจาเรมาသူဟာယူသူတို့ဟာယူယူလေးနေထိုင်တတ်တယ်မိသားစုတစုပဲဖြစ်ပါတယ်လွယ်အဝဲတေအူမူဝဲတာယူယူတော်တော်ဖိုးကြီးနေမေရေးပါဝဲတာပွာလဲအတာဖိုးတာလီအူဘာဖော်ရဖိုးတိတဖာအဝော်တော့ပွာအူမူဘာဖော်ပါရတိတဖာအဝော်ဒူမနေလောခရစ်စတီနာတေဟီဘူခေါ်ဖိုးကြီးနေတော်လိုခူလူကွဲဝဲတာဂလော့ဂလော့နေပါအဝဲတေနေကွာဝဲတာတီဗီတာဝော်မူဇာဘလော့နေလောအဝဲတီဤဦးတဝီထာတဝီတာတဝီအားအားဝောဒီတူတူတော့အဟိဖူခေါ်ဖူးတိတဖာနေလောတော့တဘလို့တခေါ်လေဝဒာဒီတူတူစူပါပါစာတကူတာကာအလောတော့ပွေတာဒီတူတူနေလောအဝဲတီနေတမေပွားဖော်ပွားရဖူးနေပါပါစာအဝဲတီအဟိဖူခေါ်ဖူးတိတဖာနေရေနီခူထဲဝဒာတာအူမူလဲကိုအူမူတကူလို့တာဒီတူတူတော့ပွားဖို့ဖူးရဖို့တိတပါအတုနေလောတပ်ပါအတုတကဖလလပွားဖို့ဖူးရဖို့တိတပါအဖို့ကုနေပါဖိကူမဆက်တကိုဝဲတာပွားဖို့ဖူးရဖို့တိတပါပွားလွဲအတလွဲတပွဲတိတပါဖဲအကရအကရတော့မဆဲဝဲတာနေလောခရစ်စတီနာလက်ထော်ပါရလက်ထော်တာပါရသူ့ကိုခါနေတော့အတကုတိတပါထိဝဲတာအဝဲတော့စီဝဲတာသူဝဲတဲ့သူရဘူးခေါ်ဖူးနေပကွာပါတော့ဂျီတုခုယတခုဒိုမနီလောတူတာကူတာဝောတူအိုပန်တနောဒမီနီပါလောဆောမနီပွားကူကားတိတဖာအဟီဖူခောဖူနီလောယတတိပါဟီဖူခောဖူတိတဖာဒီတုတူဝဲတေအဟီဖူခောဖူနီပါတူဝဲတေတူတမလွတ်တာဆွဲကတော်ဂလောဂလောလဲတာကွာတာဝမူတီဗီအာအာကိုကိုနီပါတူဟေတာဆွဲကတော်လဲတူကတော်ကိုလို့သာတူဟီဖူခောဖူတကားတော်တကားတေပေါ်တေပေါ်လို့တကုတတကားတော့တကားဘာထုကဖတာတကုလို့တထောဘိုးနေလောတိုင်နေမေရေတို့မလဲဘခလတိတပါအခေါ်နေလောတိုင်နေမေဝဒအတီတကုတိတပါစီပထရထောနေလောတနေခုဒောပွေပါဒုကနာတဖို့တေတာအူမူလို့တယူယူတော်တော်မိတမေတာအူခုအဖို့လို့တကုလို့တယူယူတော်တော်ဖို့လဲပေါကညောတိတပါကလာနေတဘာခါလို့တလဲပဖို့ပြာအခုပကဲတို့ပထုတော်အခုနေပါဘာခါတာထလဲမိတာလဲပသူပတာလဲအဲတာအူမူယူယူ
လဲတာအိုခုဖို့လို့တာဘူခေါ်လဲဘာဖော်ဖွေးရဖိုးတိတဖာတော့ဘာသူ့ဘတော်တိတဖာအကလာနေလို့တန်နီခိုးတော်ပွေဘတ်ဒုကနတာဖိုးတိကိုပထုတော်ဖိုးမီကြီးပဖော်ရဖိုးမီကြီးဘကပါကလစ်အိုမူလို့တာလဲပတာအိုမူပူနေမိဝဲတာဘအိုမူယိုယိုတော်တော်ဖို့တော့ဘကပါဖိကူမဆဲတကုလို့တာဘာဖော်ဖိုးရဖိုးတိတဖာမီကြီးဘာလဲအလိုပါတာမဆဲတိတဖာအဝကိုနောကတဲ့သောဘူးနေလို့မောရွာဆိုရပါသူကိုနောကတဲ့သောဘူးနေတကယ်